အားလုံးမင်္ဂလာပါကွယ်ဆရာမကတော့ဒီ7ပန်းမှာဒီနေ့တော့ grade 5 English စာ unit 1မှာပါတယ် everyday English နေ့စဉ်သုံး English စာတွေ lesson 1 at home အိမ်မှာပြောဆိုရမယ့်စကားအသုံးအနှုန်းလေးတွေကိုဒီစနဲ့အတူတူလိုက်ပြီးတော့လေ့လာကြည့်အောင်နော် unit 1 everyday English နေ့စဉ်သုံး English စာ lesson 1 at home အိမ်မှာလေ့လာရမယ့်အင်္ဂလိပ်စာအသုံးအနှုန်းလေးတွေကိုအတူတူလေ့လာကြည့်မယ်နော် listen and say နားထောင်ပြီးတော့ပြောပါတဲ့ make the bed အိယာသိမ်းပါ tidy up the desk စာရေးစပွဲကိုတက်တက်ရရထားပါ fold the clothes အဝတ်အစားတွေကိုခောက်ပါ clean the window ကြတင်းပေါက်ကိုတန့်ရှင်းရေးလုပ်ပါ mop the floor ကျန်းတိုက်ပါ clean the bathroomရေချိုးခန်းကိုတန့်ရှင်းရေးလုပ်ပါ set the table ထမင်းစပွဲကိုပြင်ပေးပါ do the dishes ပကံတွေကိုဆေးကြောပါ take out the rubbish အမှိုက်တွေကိုလွှင့်ပစ်ပါ water the plants အပင်တွေကိုရေလောင်းပါဟုတ်ပြီနော်အဲ့တော့တီချာတို့ကရှေ့လေးမှာ buff လေးတွေနဲ့သုံးပြီးတော့သူများကိုခိုင်းမယ်ဆိုရင်နည်းနည်းရိုင်းနေတတ်တယ်ဒါဆိုလို့ရှိရင်ဆရာမတို့ကရှေ့မှာဘာလေးတွေထည့်ပေးရမလဲဆိုရင် can you လေးတွေထည့်ပေးရမယ်နောက်ဆုံးမှာကျတော့ please လေးတွေထည့်ပေးရမယ်ဒါဆိုရင်သူများကိုခိုင်းတဲ့အခါမှာရင်ရင်ကြီးကြီးနဲ့သူများကလည်းလှုပ်ရှင်မယ်ပေါ့နော်အဲ့တော့တီချာတို့အတူတူထည့်ကြည့်အောင်နော် can you make the bed please ကျေးဇူးပြုပြီးတော့အိယာသိမ်းနိုင်မလား can you tidy up the desk ကျေးဇူးပြုပြီးတော့စာရေးစပွဲကိုတက်တက်ရရထားနိုင်မလား can you fold the clothes ကျေးဇူးပြုပြီးတော့အဝတ်စားတွေကိုခောက်နိုင်မလား can you clean the window please ကျေးဇူးပြုပြီးတော့ပြတင်းပေါက်ကိုတန့်ရှင်းရေးလုပ်နိုင်မလား can you mop the floor please ကျေးဇူးပြုပြီးတော့ကျန်းတိုက်နိုင်မလား can you clean the bathroom please ကျေးဇူးပြုပြီးတော့ရေချိုးခန်းကိုတန့်ရှင်းရေးလုပ်နိုင်မလား can you set the table please ကျေးဇူးပြုပြီးတော့ထမင်းစပွဲပြင်ပေးနိုင်မလား can you do the dishes ကျေးဇူးပြုပြီးတော့ပကံတွေဆေးပေးနိုင်မလား can you take out the rubbish please ကျေးဇူးပြုပြီးတော့အမှိုက်တွေကိုလွှင့်ပစ်ပေးနိုင်မလား can you water the plant please ကျေးဇူးပြုပြီးတော့အပင်တွေကိုရေလောင်းပေးနိုင်မလားဟုတ်ပြီနော်အဲ့တော့ရှေ့က can you လေးထည့်မယ်နောက်မှာ please လေးထည့်မယ်အဲ့လိုမျိုးလေးထည့်ပြီးပြောတယ်ဆိုရင်သူတစ်ပါးကလည်းလှုပ်ရှင်လာမယ်ပေါ့နော် make the bed ဆိုရင်တော့ဒါအမိန်ပေးတဲ့ပုံစံပေါ့ခိုင်းတဲ့ပုံစံဖြစ်တာပေါ့နော်အဲ့ဒါဆိုရင်ဆရာမတို့ကကိုကနေပြီးတော့အဲ့ဒါကိုလုပ်ပေးခြင်းနဲ့ဆိုလို့ရှင်တော့ sure I will yes I will okay I will ဆိုပြီးတော့ပြောလို့ရပါတယ်တကယ်လို့ကိုကမလုပ်ပေးခြင်းဘူးဆိုလို့ရှင်တော့ I'm sorry I'm busy now ကျွန်တော်ဝမ်းနေပါတယ်ကျွန်တော်အခုအလုပ်ရှုပ်နေလို့ပါနောက်တစ်ခုပြောလို့ရသေးတယ် I'm sorry I'm tired now ကျွန်တော်ဝမ်းနေပါတယ်ကျွန်တော်အခုအယမ်းမောနေလို့ပါနောက်တစ်ခုပြောလို့ရသေးတယ် I'm sorry ကျွန်တော်ဝမ်းနေပါတယ် I'm not free now ကျွန်တော်အခုမအားသေးလို့ပါဒါမျိုးလေးတွေလည်းအမျိုးမျိုးညင်းလို့ရပါတယ်နော်ကဲအခုဆိုရင်တော့ unit 1 everyday English မှာပါတယ် lesson 1 at home မှာပါတယ်စကားအသုံးအနှုန်းလေးတွေကိုတတမမီတို့ကအိမ်မှာဘယ်လိုရင်ကြီးကြီးနဲ့ပြောမလဲဘယ်လိုညင်းမလဲဘယ်လိုလက်ခံမလဲဆိုတာကိုတတမမီတို့ကသိသွားလောက်ပြီလို့ထင်ပါတယ်ကဲအခုတော့တတမမီတို့ကgrade 5 English စာ lesson 1 at home အိမ်မှာဘယ်လိုစကားအသုံးအနှုန်းလေးတွေကိုရင်ကြီးကြီးနဲ့ပြောရမလဲဆိုတဲ့သင်ခန်းစာလေးတွေဘယ်လိုလက်ခံရမလဲဘယ်လိုညင်းပယ်ရမလဲဆိုတဲ့စကားအသုံးအနှုန်းလေးတွေကိုတတမမီတို့သိသွားပြီလို့ထင်ပါတယ်နောက်ဗီဒီယိုမှာဒီစင်းနဲ့တွေ့ပါမယ်